अरे भाभी हमने में ध्रुव लोदी मिले। हाँ अबो टड्डो आ ओ द्वारे टड्डो को चदी मुनी ठालो चावलन द्वारे टों लो द्वारे हा विंजी लो नीले तू रे का तरे में फट फू रे हा आई का भा लो नीला ले टो लन ये को तू रो अब्यो लो नीला ला टड्डो आ ओ जा गाव ने तू रे တတော်အောင်စရာကောင်းတဲ့သူတွေနောက်တစ်ခုကစကိုင်းမြို့နယ်ဒီပရင်ကွဲကြီးရွာကိုစစ်တပ်ကဝင်ရောက်စီးနှင်းပြီးတော့ရွာသားကိုထုံထုံဝင်းကိုခေါင်းဖြတ်တက်ဖြတ်တယ်ဟုတ်အခုခေါင်းဖြတ်တက်ဖြတ်တာဒီပြတ်ပေါ်လာပြီနော်ပြည်သူကိုဒီပဲရင်ကွဲကြီးရွာမှာကိုထုတ်ထုတ်ဝေးကိုခေါင်းဖြတ်တက်ဖြတ်တယ်ဒါရင်မဲလားဆိုတော့မကောက်ယောက်ျားအင်္ကာကိုဖြတ်ပြီးတော့ဗဇတဲထိုးထည့်ခဲ့တယ်ဘလို့ရုပ်မာတဲ့ကောင်နေလဲပြည်သူနဲ့သူတို့နဲ့ဘာအမောင်းတရားမှမရှိဘူးပြည်သူနဲ့သူတို့နဲ့ဘာရန်ညှို့ရန်စမှမရှိဘူးထိုင်းကနေမြန်မာကိုစစ်လာတိုက်လို့အဲ့ဒီလိုလုပ်တယ်ဆိုလက်ခံလို့ရတယ်ထိုင်းနဲ့မြန်မာကရန်ညှို့ရန်စတွေရှိဥအောင်စရာနဲ့ထိုင်းနဲ့ရန်ညှို့ရန်စတွေရှိဘရင်နောင်နဲ့တိုင်းနဲ့ရန်စုံညာစတွေရှိအဲ့လိုရန်ညှို့ညာစရှိလို့ထိုင်းကနေမြန်မာနိုင်ငံကိုတတ်သိပြီးတော့မိသူတွေကိုရဲရဲဆက်ဆက်တက်ဖြတ်အကြမ်းဖက်လက်ခံလို့ရသေးတယ်ဩနိုင်ငံမတူလို့ဒီလိုလုပ်တာလေသမိုင်းကအတိတ်ကရန်ညိုးရန်စားတွေရှိလို့ဒီလိုလုပ်တာလေဘဘတို့လက်ခံလို့ရသေးတယ်အခုကကိုလူမျိုးချင်းချင်းကိုနိုင်ငံသားချင်းချင်းဘာအပြည့်အမှမရှိတဲ့ဘာရန်ညိုးရန်စားဘာအမုန်းတရားဘာအာဃာတတရားမှမရှိတဲ့ပြည်သူတွေကိုကောင်းမြတ်တက်ဖြတ်တယ်ဓာတ်နဲ့ခုတ်တယ်အရှင်လက်လက်မိရှုတ်တတ်တယ်ပြီးတော့မိန်းကလေးရဲ့ကိုရင်ကာဒီတဲကိုဒုတ်တွေဓာတ်တွေနဲ့မှုံမိတက်တယ်ဟောယောက်ျားတွေရဲ့ကိုရင်ကာဒီကိုဖြတ်ပြီးအခုပါဇက်တဲထိုးထည့်ပြီးတက်ခဲ့တယ်ဘလောက်ယုံမာကြလဲဘလောက်မာရကြလဲဘလောက်စော်ကားကြလဲဟောတော်တော်ယုံမာတာနော်တော်တော်ယုံမာတာအဲ့ဓာတွေကိုဘုန်းဘုန်းတို့ပြည်သူတွေကိုသိသိချင်လို့ဖဖို့တို့ကပါဇက်ညောင်းခံပြီးတော့တနေ့တနေ့ပြောပြနေရတာပြောပြနေရတာအလကားဆိုရင်ဘသူကပြောပြမှာလေ။ခါကြောင့်ဘဘုံတို့ပြည်သူတွေနာကြီးဖို့အာနာရှင်ကိုအမြင့်ဖြတ်ဖို့အာနာရှင်လို့တုံးရတာကိုမတုံးကျင်တော့ဘူးရှက်လာ။အာနာရှင်လို့တုံးရင်ဟိုမှာဟောကောင်းနေအန်ယူကြည့်လို့ဆရာပြေလို့အန်ယူစစ်စစ်လို့ပါပါတယ်။မြေပြင်ကဘာဖို့တဲ့ပကဖရိယာစပါနေတယ်။အာနာရှင်လို့ပြောရင်သူတို့ပါပါတယ်။အဲ့တော့မင်းအောင်လိုင်အုပ်စုလို့တုံးမှာပဲရတော့မှာဟာဒီမင်းအောင်လိုင်အုပ်စုကကောင်းနေဘာလို့ပြည်သူကအဲ့လောက်ကြီးရဲရဲစက်စက်တက်ဖြတ်နေရတာလဲဘုန်းတို့နားမလည်နိုင်တော့ဘုန်းတို့ပြည်သူတွေအရာတွေကိုသိထားပါဘုန်းတို့ပြည်သူတွေအရာတွေကိုအမှတ်သေးကြီးစီးစိတ်ခြင်းနဲ့မသေးကြီးစီးစိတ်နောက်တစ်ခုကအင်းတော်နဲ့ဒီမောဆိုးမြို့နယ်မှာစစ်ပေးဆောင်ပြည်သူ၁၀ဦးကိုစစ်တပ်ကရဲရဲဆက်ဆက်တက်ဖြတ်သွားတယ်စစ်ပေးဆောင်နေတဲ့ပြည်သူ၁၀ဦးကိုရဲရဲဆက်ဆက်တက်ဖြတ်သွားတာနော်ဘုန်းတို့ပြည်သူတွေရဲ့ဘဝကြားကြောက်လို့ရှင်ကြီးခိုးရှင်ကြီးကြားထက်ဆို့ဆိုတဲ့ဘဝမျိုးတွေဖြစ်နေတယ်မင်းအောင်လည်းကဘုန်းကျဲတယ်ဖမ်းဆီးတယ်တက်ဖြတ်တယ်အဲ့ဒါကိုကြောက်လို့တော်ထဲမှာအစာရေစာငတ်ခံပြီးတော့စစ်ပေးဆောင်အဲ့ဒါကိုတခါတည်းလေရင်နဲ့လာပြီးဘုံကျဲသေးတယ်အဲ့ဒါကိုတခါတည်းစစ်ခွေးတွေကတော်နေရှာပြီးဖမ်းပြီးတော့ရဲရဲဆက်ဆက်တက်ဖြတ်သေးတယ်ဘဘတို့ပြည်သူတွေရဲ့ဘဝကြီးစိုးလိုက်တာအခုပြောပြနေတာဘဘတို့ပြည်သူတွေကိုစိတ်သက်ကြောင်တမင်ပြောပြနေတာမဟုတ်ဘူးနာကြီးကြက်တွေနဲ့အသေးထဲမှာဆွဲနေအောင်ပြောပြတာ
ngarogu beronga anasiniga belulukera. Tajau luanasi nazarali ne pita yar esure. Ada hobi obi anira. Pemono biduluduga amiazuga amat deji mishibu. Jibozi di miare. Baziji luniani ba bongja tapi kan ini untuk pelupai among ni. Ameli di cingnya belum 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 so Ameli di, tapi ni yang doa di Ameli di biar doa. Papa rosu baru kan Ame bapa macam, tiga ye ni nak lawan ada macam si buat lu lah. Palu baru baru kan macam no, baru kan macam ni lo, seita mama main palu baru. Di sisi mana ini yang ada suai ni, orang macam itu, bapa rupa yang macam ni ada lulu lulu, bapa lulu ni biar bahu dah. Jadi nak, tu mian mian kita dah macam ni, bapa mahu. Abi rupa yang macam ini, orang dah lain juga biar dua macam ni lah. Tahu? Ada ni mah, so mah dah jasa mah. Ngaruh ko anak cinga, beni beri kat di luar kerja ya. Tadi mah so mah dah. Beno mah kau lulus jam lulu. Di kau ni mana ko, beri do mah tau rasa jam lulu. Papa biar ni dulu beri cuba kau ini cuba dalam china jam lulu. Cuba suri nuda de, cuba suri nuda de. Nak aku ga, tercari naga, wenji pakai bule, uye tro ga, sari dahir eh, tu ye sari ni gua, tak ada lagi dah boleh jadi, papa logai deh, nenek log dong ga, uye tro ye gede, bawmi biendi ali sura sari dah boleh gua, papa biar dulu gua, siap ya pakai bule. Tiga ni lepas uye tu ye dah deh sali dapu gu, tapi jalu. Papa biar dulu lu gu, biar lepas nyawi biar deh bono. Uye tu sura sedaga, setua, wenji lokai bule tu dia. Agu tu ye dah deh sali ba. Tiga orang main dah yu yu raga, ini macam bule. Mendah juga, sesaya lokai mire jodoh bawa ka, alam marah be, alam biasa be. Kalau, lu dia yu ni le, jauh yu yu jin le yu ni me, bawang yu yu jin le yu ni me, mendah yu yu jin yu ni me, sayi saya yu yu jin yu ni me, asalnya yu yu jin yu ni me ni. Jurah kan, tu mian aku tak kah bapa ibu, tu jurah kan tu mana tu, jurah, bapa wenjen tak kah mian, eh, ari ayu ko way mian pun baby lo, sesi yang lo kah ni tu kan, ama, ayo ari ayu ko mian pun baby sesi yang lo kah no, asyik kau ni apa? Lurik doh kaya dah boh, bawang je doh kaya dah boh, bawang je gua tu kan, ni sebile. Aje nong kan, tu mana tu, tadi mungkin le yu ni lagi samsih. Aku lepas main orang lagi di dalam main, tak uye tu pure pure jenis sekarang main orang lagi pure jenah. Main orang lagi le, tak mera yu yu ni lah, wenji jo yu yu ni lah. Aku tu mana tu yu ni nong kan, lagi samsih. Aja aku. Mereka orang ini sejajar kan kau ni sekui ni, nak bawa mari mabada ni kan, anak tengkai ni de, tamara lukai ni de, miao bilai dah bawa. Aku orang dulu thay mana, thay mana pih gomi, gomui ni miao gugu mana ni aro. Aku dulu leh lukai ya bilai, aku dulu je bawa ma, nampia mi mi so soe, bido ludo. Pemari, terus sedekah kau ni, segui ni, kayu saya buat dua.
အခုသတိပေးလှုပ်ဆော်တဲ့စာတွေကိုရေးတင်နေတယ်ဘလို့တို့ကြောက်နေရပြီလဲစဉ်းစားကြည့်အေးမင်းအောင်လိုက်တံမရဖြစ်ရင်မင်းအောင်လိုက်ဝင်းကြီးချုပ်ဖြစ်ရင်တို့တွေကောင်းစားမလားတို့တွေချမ်းသာမလားတို့တွေနေရာရမလားဆိုပြီးဝိုင်းမြောက်ပေးခဲ့ကြတာမင်းသားယူယူနေတဲ့အယူကိုဇက်စရာဖြစ်အောင်မြောက်ပေးလိုက်တာအဲ့တော့အခုဘောမတွေဘဝပြတ်ကုန်ပြီမာဘသားတွေဘဝပြတ်ကုန်ပြီအခုစစ်တပ်ဆိုစခွေးတွေဆိုဘဝပြတ်ကုန်ဘယ်သူမှမကြည့်ချင်တော့ရဲခွေးတွေဆိုဘယ်သူမှမကြည့်ချင်တော့ဘဝပြတ်ကုန်ဒါကြောင့်ငခေါင်းမတကောင်ကြောင့်တလီလုံးပုတ်သွားတယ်လှေဆိုတာဘာကြည့်လဲစစ်တပ်ကြီးတန်းလုံးအကုန်လုံးရုံစရာကောင်းသွားပြီရဲဌာနကြီးတခုလုံးရုံစရာကောင်းသွားပြီဘောမတွေအကုန်လုံးရုံစရာကောင်းသွားပြီစစ်တပ်နဲ့ဆက်နွယ်နေတဲ့ရဲနဲ့ဆက်နွယ်နေတဲ့မိသားစုတွေအကုန်လုံးရုံစရာကောင်းသွားပြီကျန်ဖို့ပါတီဝင်တွေယုံစရာကောင်းသွားပြီမာဘာသာအဖွဲ့ကြီးတခုလုံးယုံစရာကောင်းသွားပြီဒီမင်းသားယူယူနေတဲ့တမရာယူယူနေတဲ့ဝင်ကြီးချုပ်ယူယူနေတဲ့ကောင်ကိုတွားပြီးတော့ဆက်စရာလောက်ခိုင်းမိတဲ့အတွက်ကြောင့်အားလုံးဒုက္ခရောက်ကုန်ကြပြီသူတို့နောက်ပြန်ဆုတ်လို့မရတော့ဘူးပတ်စံရှိတဲ့ကောင်တွေကတော့စင်ကာပူကိုထွက်ပြေးကြတယ်ထိုင်းကိုထွက်ပြေးကြတယ်အေးပတ်စံမရှိတဲ့ကောင်တွေဘယ်လိုလုပ်မလဲပြေယုံပဲရှိတယ်ပြေယုံပဲရှိပုထုဇနောအုံမတကောဆိုပေမဲ့တဲ့ကိုယ့်ဆက်ကိုကိုနိုင်အောင်မကနိုင်တဲ့မင်းသားယူကိုဇက်စရာလုတ်ခိုင်းပြီလို့အားလုံးဒုက္ခရောက်ရတာတဲ့မင်းသားယူယူနေတဲ့ကောင်ကိုဇက်စရာလုတ်ခိုင်းပြီတဲ့အတွက်ကြောင့်အားလုံးဒုက္ခရောက်ခဲ့ရပြီဟုတ်တယ်လေသမရာယူယူနေတဲ့မင်းအောင်လိုက်ဝင်းကြီးချုပ်ယူယူနေတဲ့မင်းအောင်လိုက်ကိုစစ်တပ်ကြီးတစ်ထက်လုံးကဝါပြီးမြောက်ပေးတယ်ဘာဖြစ်လို့လဲသူတို့စစ်တပ်ကြီးကောင်းသားမလားချမ်းသာမလားအာဏာရမလားနေရာရမလားဆိုပြီးတော့ဝိုင်းမြောက်ပေးကြတယ်ဘာဘာသားတွေဝိုင်းမြောက်ပေးကြတယ်ချက်ဖို့ပါတီတွေမြောက်ပေးကြတယ်ဘောမတွေမြောက်ပေးကြတယ်အခုတော့သူတို့လည်းမချမ်းသာပြည်သူလည်းမချမ်းသာအကုန်လုံးဒုက္ခတွေရဲ့စိုးကျိုးတွေကိုအကုန်တူတူခံစားရတယ်။မိမနာတော့လည်းအတူတူကုန်စည်နှုန်းတွေကြီးတော့လည်းအတူတူအင်တာနက်တွေဈေးကြီးတော့လည်းအင်တာနက်တွေမရတော့လည်းအတူတူ။နောက်ဆုံးပိုဆိုးတာကသူတို့သည်ဒီအာဏာရှင်အကြမ်းဖက်မင်းသားယူယူနေတဲ့ကောက်ကိုဆက်စရာဖြစ်အောင်မြောက်ပေးမိလိုက်တဲ့အတွက်ကြောင့်ပြည်သူကလည်းသူတို့ကိုယွန်ရှာသွားကြပြီ။သူတို့မြန်မာနိုင်ငံမှာဘလို့မျက်နှာတွေနဲ့ဆက်နေလို့ရတော့မလဲ။နေဦးတော်လည်းပြီးသွားရင်တော့မှဒီမင်းသားယူကိုဇက်စရာဖြစ်အောင်မြောက်ထိုးပင့်ကိုလှုပ်ပေးနေတဲ့ဒီအယူတွေဘောမတွေသူတို့ဘလို့မျက်ခွက်တွေနဲ့နေကြမလဲ။ဒါပေမဲ့ပြောမဲ့တာပြောတာအဆက်ရှိကြတာမဟုတ်ဘူး။မျက်နှာပြောင်တိုက်ပြီးနေခြင်းနဲ့နေမှာပေါ့။ဒါကြောင့်ဒီဇက်အဖွဲ့ဟာပထမလဲမဟုတ်ခဲ့တယ်လို့နောက်ဆုံးလဲမဟုတ်ဘူးတဲ့။ဥယျာဉ်ထုတ်ကဘာကိုပြောချင်တာလဲဆိုတော့ဒီမင်းသားယူယူနေတဲ့ကောက်ကိုဇက်စရာဖြစ်အောင်မြောက်ထိုးပင့်ခေါ်လှုပ်ပေးခဲ့တဲ့ဒီဇက်အဖွဲ့ဟာပထမဦးဆုံးမဟုတ်ဘူးတဲ့။ဟုတ်တယ်။ပထမဦးဆုံးမဟုတ်ဘူး။နေဝင်းဟာပထမဦးဆုံးပင်စောမောင်ပင်တန်းရွှေခင်ညွတ်ပင်သိသိပင်မင်းအောင်လိုက်ဒါကြောင့်မင်းအောင်လိုက်ဟာပထမဦးဆုံးမဟုတ်ဘူးမင်းအောင်လိုက်ကိုမြှောက်ပေးခဲ့တဲ့အဖွဲ့ဒီဟာလည်းပဲပထမဦးဆုံးမဟုတ်ဘူးမင်းအောင်လိုက်ရဲ့အရင်မှာနေဝင်းတို့စောမောင်တို့တန်းရွှေတို့ခင်ညွတ်တို့သိသိတို့ရှိခဲ့ပြီးပြီနောက်ဆုံးလည်းမဟုတ်ပြန်ဘူးတဲ့နောက်ဆုံးမဟုတ်ပြန်ဘူးဆိုတဲ့ဇာကားကဘာကိုပြောတာလဲဆိုရင်အန်ယူဂျီဆရာဘေးအန်ယူစီစီတို့ကိုပြောတယ်လို့ဖဖို့ကတော့တိုက်ရိုက်ပြောချင်တယ်ဘာဖြစ်လို့လဲမင်းအွန်လိုင်းတယောက်ပဲမင်းသားယူယူနေတာမဟုတ်ဘူးအန်ယူဂျီဆရာဘေးအန်ယူစီစီကလူတွေလဲမင်းသားယူယူနေကြတာအာနာယူယူနေကြတာအာနာရှင်တွေပဲဒါကြောင့်
မင်းသားယူယူနေတဲ့မင်းအောင်လှိုင်ကိုသူ့ရဲ့စစ်တပ်ကြီးကသမရဖြစ်အောင်မြှောက်ပေးခဲ့ကြတယ်ဟောသူ့ကိုဗောမတဲ့သူတွေကသမရဖြစ်အောင်မြှောက်ပေးခဲ့ကြဒါပေမဲ့အဲ့ဒါပထမဦးဆုံးမဟုတ်ဘူးသူ့အရင်လည်းရှိခဲ့ပြီအဲ့ဒီလိုပဲမင်းအောင်လှိုင်နောက်မှာလဲအယူကြီးစီရပြီးအယူစီစီတို့အဖွဲ့တွေရှိတယ်အဲ့ဒါတွေကလည်းနောက်ဆုံးမဟုတ်ဘူးနောက်ဆုံးမဟုတ်အာနာယူတွေကရှိသေးတယ်ဒါကြောင့်ဖဖုံးတို့တိုင်းပြည်ကအာနာယူတဲ့မင်းသားယူဇက်ယူတွေကရှိနေအောင်ပါပဲအာနာယူတဲ့ကောင်တွေမင်းသားယူတဲ့ကောင်တွေဇက်ယူတဲ့ကောင်တွေရှိနေအောင်ပါပဲဒါကြောင့်အဲ့ဒီမင်းသားယူအာနာယူဇက်ယူတွေအများကြီးမရှိအောင်လုပ်လို့ရတာတစ်ခုပဲဖဖို့တို့ပြည်သူတွေခြင်းအထက်မခံရဖို့ဖဖို့တို့ပြည်သူတွေညံလင်းအောင်ရဖို့အပထမလူတွေဖဖို့တို့ပြည်သူတွေသာခြင်းအထက်မခံတော့ဘူးဖဖို့တို့ပြည်သူတွေသာပုံကိုယ်ဆွဲတွေမရှိဘူးအဖွဲ့အစည်းအစွဲတွေမရှိဘူးပါတီဆွဲတွေမရှိဘူးညံလင်းအောင်နေတကယ်ရသွားပြီဆိုရင်မြန်မာနိုင်ငံမှာအာနာယူလည်းမရှိတော့ဘူးမင်းသားယူလည်းမရှိတော့ဘူးဇက်ယူလည်းမရှိတော့ဘူးအဲ့လိုမှမဟုတ်ရင်မင်းအွန်လိုင်းအာနာယူမင်းသားယူဇက်ယူသာပျောက်သွားပြီမဲ့နောက်ထပ်တစ်ဖွဲ့အာနာယူမင်းသားယူဇက်ယူတွေကထပ်ရှိနေအောင်မှာပဲဒါကြောင့်ဦးရဲတို့ပြောတဲ့စကားလေးကအင်မတန်မှကောင်းနေဒါဦးရဲတို့စကားလေးကိုဘဘကပြည်သူလူထုကိုအယံခေါင်းလို့ညှဝေရပေါ့နော်နောက်တစ်ခုကအင်မတမကောင်းပါတယ်ဘဘတို့ပြည်သူတွေသိရင်အင်မတမပျော်ရမယ့်တဲ့တစ်ခုပဲဖြစ်တယ်အဲ့ဒါကဘာလဲဆိုရင်မနေ့ကတည်းကဘုံဘုံပြောမလို့အချိန်မရလို့ဘဘတော်လိုက်ချင်းဖြစ်တယ် TNLA က TNLA ဆိုတာဘဘတို့ပြည်သူတွေကိုသိအောင်ပြောရရင်ပလောက် TNLA ကမြောက်ပိုင်းမှာ PDF တွေနဲ့အတူတကွစစ်တိုက်နေတာရှိတယ်PDF တွေကိုစစ်တင်နှံပေးတာရှိတယ်။ကိုကန်းကလည်းပဲမြောက်ပိုင်းမှာစစ်တိုက်နေတာရှိတယ် PDF တွေကိုစစ်တင်နှံပေးတာရှိတယ်။ AA ကလည်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တိုက်နေတာရှိတယ် PDF တွေကိုစစ်တင်နှံပေးတာရှိတယ်။အဲ့တော့အဲ့ဒါတိတ်ဝမ်းသာစရာကောင်းတဲ့တည်။ဒီကနေ့တိုင်းရင်းသားတွေဟာຫນွေဦးတော်လည်းကြီးမှာပါဝင်တိုက်ခိုက်နေတာဟာအင်မတန်မှကောင်းတဲ့သတင်းတစ်ခုတိုင်းရင်းသားတွေမပါရင်ဒီຫນွေဥတော်လည်းကြီးကပြီးမယ်ဆိုတာတော့အင်မတန်မှကြာလိုက်မယ်နှစ်နှစ်နဲ့ပြီးမယ်ဟာက3နှစ်ဖြစ်သွားမယ်3နှစ်နဲ့ပြီးမယ်ဟာက10နှစ်ဖြစ်သွားနိုင်တယ်ဒါကြောင့်တိုင်းရင်းသားတွေပါလာတယ်ဆိုတာတိုင်းရင်းသားတွေတိုက်နေတယ်ဆိုတာဟာအင်မတန်မှမင်္ဂလာသတင်းတစ်ခုဖြစ်တယ်ຫນွေဥတော်လည်းကြီးမှစစ်တိုက်တယ်ဆိုတဲ့သတင်းဟာမင်္ဂလာသတင်းပဲအဲ့ဒါအင်မတန်မှကြီးမားတဲ့မင်္ဂလာသတင်းတစ်ခုပဲ။ဒါကြောင့်အေးလဲတိုက်နေတယ်။ရခိုင်ပြည်နယ်မှာမတိုက်တာပဲရှိတယ်။ရှမ်းပြည်နယ်မြောက်ပိုင်းတို့ချင်းပြည်နယ်တို့မှာအသွင်ယူပြီးတိုက်နေတာရှိတယ်။ဟော DNL တို့ကိုကန်တို့လည်းပဲတိုက်နေတာရှိတယ်။ရှမ်းပြည်နယ်မြောက်ဘက်မှာတိုက်နေတယ်။အခုဘဘတို့မန္တလေး PDF မန္တလေး DPDF ဆိုပြီးနာမည်ကြီးနေတယ်။ယိုယိုမန္တလေး PDF ဆိုရင်အဲ့လောက်ထိနာမည်မကြီးဘူးဘဘတို့ပြည်သူတွေသဘောပေါက်အောင်ဟိုကပြောချင်တာယိုယိုမန္တလေး PDF ဆိုအဲ့လောက်နာမည်မကြီးဘူးတကယ်တမ်းအဲ့ဒီမန္တလေး PDF မန္တလေး PDF ဆိုတဲ့နောက်မှာ TNL တို့ကိုကန့်တို့ KI တို့ A တို့ရှိတယ်နော်ရှိတယ်ရှိတယ်ဒါကြောင့်တိုင်းရင်းသားတွေဟာသူတို့ရဲ့ဒစိတ်ကိုဖျောက် PDF တွေရဲ့ဒစိတ်ကိုတက်ပြီးတော့လူအမျိုးမျိုးတစိတ်အမျိုးမျိုးနေရာအမျိုးမျိုးမှာတိုက်နေကြတယ်ခိုက်နေကြတယ်ဆိုတာဘိုးတို့ပြည်သူတွေသိအောင်ဘိုးဒါလေးကိုပြောပြတယ်ပေါ့နော်ဒါမဲ့တိုင်းရင်းသားတော်တော်များများကစစ်ရေးကိုပေါ်တင်လုပ်ရတာသူတို့မကြိုက်ဘူးဘာလို့လဲတိုင်းရင်းသားတွေကစစ်ပရိရဲ့အင်မတန်မှကြွယ်ဝတယ်ဘိုးတို့ပြည်သူလူထုကိုအားရှိအောင်ပဲပြောပြခြင်းသာဖြစ်တယ်ဒါမဲ့တိုင်းရင်းသားတွေကမကြိုက်ဘူးမကြိုက်ဘူးဘာလို့တိုင်းရင်းသားတွေကမကြိုက်တာလဲဆိုရင်စစ်တရင်တွေထုတ်ပြန်မယ်
สิ่งใดนี่เลยส่วนตัวผีตัวรู้พ่อแม่ตัวรู้ผีตัวรู้บิชูแม่ตัวรู้ผีตัวรู้บ้องเจ้าแม่อะไรก็ตายยังได้ก็ยังไม่ได้มาส่วนใหญ่เลยแต่เจ้าตายยังได้ก็สิ่งกูโตโตเต็มเต็มอันนั้นเต็มเต็มอะไรตัวรู้ดบหัวใจแต่เจ้าคิดได้มีเรียมาแม่พี่เบ้มีเรียมาแม่พี่เบ้ตัวรู้ต่อยังได้ยังตัวรู้มาพอบีอะไรมีอะไรสิสรุปจริงๆก็คิดได้มีเรียมาดีเนี่ย สักวันก้าวหน้าเสร็จได้เรื่องพอบีอะไรก้าวหน้าเสร็จแค่มาก้าวมาพอบีอะไรตายหน้าดีได้เรื่องมีอะไรสิอาการง่ายเสร็จได้จริงได้ไหมทำไมคิดได้มีเรื่องมาพอบีอะไรนั่นเสร็จไหมบางทีเราจะสักวันก้าวต้องจะกูมาพอบีอะไรเลยส่วนพอบีอะไรไม่เอาพอบีอะไรลูกจริง ก็เช่นวันนี้กูรับไปบ่งเจ้าแม่ก็เช่นวันนี้กูต้องขับไปไหมอยากขับวันนี้กูบ่งเจ้าแม่อยากขับวันนี้กูบ่งเจ้าแม่ยังขับวันนี้กูก็ไปพอถ้าเจ้าอันนั้นมาทั่วไปเนี่ยเต็มเต็มใส่ใส่ตายนั่นดีกว่าไอ้ลูกตายแล้วตัวบ่งเจ้าเนี่ยกูน่าวไปตายบ่อยดีตายบ่อยดีมาตายนั่นแล้วก็ไอ้นี่ก็แต่ชอบปีดีอะไรก็ตายบ่อยแต่เดี๋ยวนี้กูรู้ว่ารู้ว่า ปีดูรู้กูมาพอบีอะไรสิมีอะไรสิแต่เจ้าพ่อบอกว่าปีดูเรื่องกูตีเสียงเลยเนาะปีดูเรื่องกูตีเสียงเลยดีแล้วก็ให้พ่อบอกดูได้มาเบียวจะไปไหนรับเบียวไปอะไรบ่พ่อไปรับเบียวไปอะไรส่วนที่ชอบปีดูเรื่องก็อายุยังอากงมันมีหูอากงยี่ปีมันมีนะอะไรไม่เอาละอีจ้ะ แต่ชาวบ้านหนูอยู่ตรงไหนบัดดอดาสบิเมตเดินเองกูมาทั่วทั่วเอาหน้าอันนี้เลยดูดิมีอะไรสิหนูอยู่ตรงไหนบัดด้านนี้มันมันเนี่ยดูดิอเมียวอยู่ได้ดูดิมีอะไรสิแต่เดี๋ยวมาทั่วทั่วสกสกสิวแต่เดี๋ยวปีนี้ดูดิมีอะไรสิแต่เจ้าพ่อพูดว่าบีดูดิ อายุเปลี่ยนก็มีอะมาบ่อายุก่อนกูเชื่อมีเนี่ยมาสู่อ้อมีนี่เลยดิเชื่อมีเนี่ยมาสู่อ้อมีนี่เลยถ้าบ้าเจ้าเลยสู่พ่อพูดว่าตัวจิ๋วยาเลยเชื่อมีเนี่ยมีอะไรมาได้นี่เลยดิเชื่อมีเนี่ยมีอะไรมาได้นี่เลยสู่เรื่องกูว่าถ้าประตูเจ้าเลยกูกันดูที่อันเอลีรู้เอลีรู้ได้นี่ละพ่อพูดว่าอายุเปลี่ยนก็มีนู่นยาเลย ช่วงนี้ก็อะไรก็ไม่ดีอยู่เอโก้วันเสียใจเลยตีอะไรรู้วันเสียใจโก้กันวันเสียใจพ่อบอกว่าไอ้ลูกนี่เป็นลูกยาวตายยังได้ดีกันเนี่ยบางคนเสียใจเสียขังเขียบีบีไอ้จำพัลลูเล่ตั้มขังเขียบีบีลูกโจ้ตะโคจะบูตะโบนี่ลูกเล่ตั้มขังเขียบีบี พี่เราตัวนี้บางคนเนี่ยจะตัวนี้ได้ยังได้ดีได้ดีกูมีชีวิตขยันเลยตั้งแต่การเรียนมาเรียนเจ้าขยันเลยนั่งเจ้าขยันเลยประตูมาเกมไม่ดูไม่ชิวประตูมาตัวตัวเตยามีอาจารย์มุสุระมาออบิเขียวถ้าเจ้าตัวก็เนี่ยบอกยากันนี่บ้านเราขังเขียบีบีอากูเลยพ่อพ่อรู้บีดูเด็กก็ ป้ามันดีย่ามันดีมันเส้นสั้นมันเส้นจีไม่เนี่ยเส้นส่วนเนี่ยมันเจ็บมากเนี่ยมันอะไรก็เอามาทำมาโยงยันเนี่ยเราดีพี่เด้มาเราเต็มบุมาเราอับบุมาเราถ่ายบุถ้าจะพ่อโมโนตั้มหายมาตายนาฬิกาจุดเต็งเกเรตายนาฬิกาบอกมาอเมียจีมาเราไม่เกเรอะไรมากันเลยเป้ทำไมเราเราจะร้องมาเขาบ่าวบุยี่เวจะชี้จีเราจะร้องมาเขาบ่าวบุไม่เอาอะไรลูกเจนเทลูกพี่เกเรมาไม่อยู่เลย บาดายเก้าดาวนี่เจนเทกันลูกพี่กันเลยมาไม่อยู่เลยทำไมไอ้อามาโก้มาลูกตีบีโร่ชัดเจนเปลี่ยนเปลี่ยนเลยบุลูกอะไรอามาโก้มาไม่ตีนี่เราไม่ได้อยู่มาเปลี่ยนมาเปลี่ยนนายมาเปลี่ยนเลยนายมุสอยน่ะไอ้ลูกเด็กก็จะโดนโดนลูกไปจะโดนโดนลูกไปลูกมาพี่ได้เด็ดด้วย ไม่เอาอะไรก็บอกมาเนี่ยสุราก็เป็นล่าเจนล่าเอาไหมไอ้เราโตเนี่ยดูการเราดันลุงมาพิจารณาดูรู้พวกเราเบียดใจเนี่ยไหมแกพ่อพ่อยังไรก็เลยบอกส่งเดินไรบ้างเลยอารมณ์บีดูบีดาบ้างโน้จะมาฉันได้จะมาได้ยัง